ဂျပန်ကတ်တွန်းချစ်သူတွေရဲ့2024 Anime NYC ပွဲအကြောင်းအစကတင်ဆက်ပေးထားပါရခင်ဗျာ ဂျပန်နိုင်ငံရဲ့ကတ်တွန်းနဲ့ရည်ကြီးမှုဆိုင်ရာ2024 Anime NYC ကိုဩဂုတ်လ23ရက်နေ့က3ရက်ကြာပြုလုပ်ခဲ့ပါတယ်။အဲ့ဒီပွဲကိုလွန်ခဲ့တဲ့9နှစ်ကစတင်ကျင်းပခဲ့တာဖြစ်ပြီးဒီနှစ်ပြပွဲမှာလူအများဆုံးလာရောက်မယ်လို့ပြပွဲကျင်းပသူတွေကခန့်မှန်းခဲ့ကြပါတယ်။နယူးယောက်မြို့ကဂျာဗစ်စင်တာမှာပြုလုပ်ခဲ့တဲ့ဒီနှစ်ပြပွဲကိုလက်မှတ်ဆောင်ရည်တသိန်းကျော်ရောင်းချခဲ့ရတာတွေ့ရပါတယ်2019ခုနှစ်ကစတင်ပြုလုပ်ခဲ့တဲ့ဒီပြပွဲကိုစတင်တဲ့နှစ်မှာပဲကာတွန်းချစ်သူ2000တက်ရောက်ခဲ့ပါတယ်2018ခုနှစ်မှာ3600တက်ရောက်ခဲ့ပြီး2019ခုနှစ်မှာ4600ပါဝင်ဆင်နွှဲခဲ့က2021ခုနှစ်ကနေ2023ခုနှစ်ထိကတ်တွန်းချစ်သူ5000ကျော်ပါဝင်ဆင်နွှဲခဲ့တာတွေ့ရပါတယ်ကတ်တွန်းချစ်သူအများစုဟာဂျပန်ကတ်တွန်းနဲ့ဗီဒီယိုဂိမ်းတွေထဲကသူတို့နှစ်သက်တဲ့ဇက်ကောင်တွေရဲ့ပုံစံဝတ်ဆင်ပြီးဒီပွဲကိုဆင်နွှဲခဲ့တာပါအယူဂျာစီကနေလာရောက်တဲ့ Ashley Walker ကတော့ကတ်တွန်းဇက်ကောင်ဝတ်စုံတွေဝတ်ဆင်ရတာကိုချစ်ပါတယ်။ဒီလိုဝတ်ဆင်ရတာကလွတ်လပ်စွာထုတ်ပေါ်ခွင့်ကိုဖြစ်ပေါ်စေပါတယ်လို့ဆိုပါတယ်။ I have a deep like love for like animation and anime itself so I just have a great time coming out here and hanging out with my friends and we all get to bond and hang out.ဒီကတ်တွန်းဇက်ကောင်ပုံစံဝတ်ဆင်ပြီးဆင်နွှဲရတဲ့ဒီပွဲဟာဂျပန်နိုင်ငံကတ်တွန်းကားတွေအတွက်တစ်ခုတည်းမဟုတ်ပဲဂျပန်တွေရဲ့ပေါ့ယဉ်ကျေးမှုကိုလည်းပြသခဲ့သလိုဈေးပွဲတော်နဲ့ပျော်ရွှင်စရာဂိမ်းအစီအစဉ်တွေလည်းထည့်သွင်းခဲ့တာတွေ့ရပါတယ်ဒီပြပွဲမှာကိုယ်တိုင်ကစားနိုင်တဲ့အာကေဂိမ်းအနုပညာရှင်တွေရဲ့ပုံတူလက်ရာများကတ်တွန်းနဲ့ပတ်သက်တဲ့စာကြည့်ရိုက်ဂီတဖျော်ဖြေပွဲမျက်နှာဖုံးစွတ်တွေပုံတူအယုတ်တွေဈေးဆိုင်တွေနဲ့စီကားတဲ့ပွဲတစ်ခုဖြစ်ခဲ့ပါတယ်Anime NYC ကိုစပြီးပြုလုပ်သူကတော့ New York Comic Con ကိုစတင်ခဲ့တဲ့ Luffy Media ပဲဖြစ်ပါတယ်။ Luffy Media က Washington မှာလဲ Osan Kong ကိုခုလိုပဲစတင်ပြုလုပ်ခဲ့တာတွေ့ရပါတယ်။ Anime NYC ပြပွဲဟာဩဂုတ်လ25ရက်ကပြီးဆုံးခဲ့တာဖြစ်ပါတယ်ခင်ဗျာ။